okay ဆိုတော့ကျွန်တော်ဒီအခုအဆင်ပြေright ပေါ့နော်ကျွန်တော် zoom out ထည့်တယ် fade out လုပ်တယ် fade out ကိုအတန်ကိုလည်းလုပ်တယ်ရုပ်ကိုလည်းလုပ်တယ်ပေါ့နော်ဆိုတော့ okay ကျွန်တော်နောက်ပြီးတော့စာလေးရေးမယ်ဆိုတော့ကျွန်တော်တို့ဒီ title ပေါ့နော်ဒီစာရေးတဲ့မှာကျွန်တော် tab လုပ်လိုက်မယ်ပြီးရင် text ကိုယူလိုက်မယ်ပြီးရင်ကျွန်တော်ဒီ standard ကိုပဲယူလိုက်မယ်ပေါ့နော်ကျွန်တော်ဒါကိုမရေးမလဲဆိုတော့ thanks for watching ပေါ့နော်Okay ဆိုတော့ thanks over ကျွန်တော်တို့ center ကိုထားလိုက်မယ်ပြီးရင်ကျွန်တော်တို့လှုပ်ကြည့်လိုက်မယ် Okay ဆိုတော့စာကိုလည်းကျွန်တော်တို့ကဒီကျွန်တော် fade out လေးလုပ်မယ်ပေါ့နော်ကျွန်တော် fade out လေးလုပ်မယ်motion မှာကျွန်တော်တို့ဒီ fade in fade မှာပေါ့နော်ကျွန်တော် fade out လေးကျွန်တော်လုပ်လိုက်မယ်Okay ကျွန်တော်ဒီစာကိုအရှိကိုနည်းနည်းရွှေ့လိုက်မှာပေါ့နော်Okay ဆိုတော့ကျွန်တော်တို့အခုကတော်တော်ရသွားပြီပေါ့နော်တော်တော်ရသွားပြီဆိုတော့ကျွန်တော်အခုနောက်ကဒီအယောင်လုပ်မယ်အယောင်လေးတွေလုပ်မယ်ပေါ့နော်ဆိုတော့ဒီပထမဆုံးတစ်ခုကိုကျွန်တော်အရင်ယူလိုက်မယ်ဒီ clip ကိုကျွန်တော်အယောင်လုပ်မယ်ဆိုတော့ကျွန်တော် favorite ထဲကိုတွားမယ် favorite ထဲမှာမှကျွန်တော်တို့ဒီဘယ်ဟာကိုလိုချင်တယ်လဲပေါ့နော်ဆိုတော့ကျွန်တော်ကဘယ် mood ကိုလိုချင်တယ်လဲဆိုတော့ကျွန်တော်ဒီရုပ်ရှင် mood ဆိုရပြထားတဲ့ဟာရှိတယ် so film mood ပေါ့နော်ဆိုတော့အဲ့တဲကမှကျွန်တော်ကဒီဘယ်ဟာကိုလိုချင်တယ်လဲဆိုတော့ကျွန်တော် ਨੇ ကြည့်သူကဒီ pro ဆိုတာကတော့ကျွန်တော်ဝယ်တဲ့မှာရမယ်ပေါ့နော်ဆိုတော့ကျွန်တော် free version ကျွန်တော်အခုဒီ VN က free version ဖြစ်တဲ့အတွက်ကျွန်တော်အဲ့ pro တွေတော့သုံးလို့ရမှာမဟုတ်ဘူးဆိုတော့ကျွန်တော်တခြားဟာတွေပေါ့နော်ဒါပေမဲ့တခြားဟာတွေကောင်းတဲ့ဟာတွေသုံးမယ်ဆိုတော့ကျွန်တော်ဒီဟိုဟာနဲ့ပို့လိုက်မဲ့ဟာတွေပေါ့နော်ကျွန်တော်တို့ story နဲ့လိုက်မဲ့ဟာ rainy ဖြစ်တယ် moody ဖြစ်တယ်ပေါ့နော်ကျွန်တော်အဲ့ဒီ mood လေးကိုကျွန်တော်လိုချင်တယ်ဆိုတော့ကျွန်တော်နည်းနည်း moody ဖြစ်တဲ့ mood လေးကိုယူမယ်ဒါလေးယူလိုက်ရင်ကောင်းမှာတယ်ဆိုတော့ကျွန်တော်ဒါလေးကိုအမှ intensity ဆိုတာရှိတယ်ဆိုတော့ intensity ကတော့ကျွန်တော်ဒီ effect ပါဝင်မှုနှုန်းကျွန်တော်ဘယ်လောက်ထည့်မလဲပေါ့နော်ဆိုတော့ဒါလေးကိုများတယ်လို့ခံစားရတယ်ဆိုတော့ကျွန်တော်ဒါဆိုရင်ကျွန်တော် original ပေါ့နော်ဆိုတော့ဒီကောင်ဒီလောက်လေးပဲထည့်မယ်တစ်ဝက်လောက်ပဲထည့်မယ်ကျွန်တော်ပြီးရင်ကျွန်တော်ဒီ adjust ကိုတွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီ clip လောဆယ်တော့ဒီ clip အတွက်ပေါ့နော်ကျွန်တော်ဒီ exposure ကိုနည်းနည်းလေးမဆိုးစလောက်လေးတင်မယ်ပြီးရင် contrast ကိုလည်းနည်းနည်းတင်မယ်ပြီးရင် brightness ကိုလည်းကျွန်တော်နည်းနည်းလေးမဆိုးစလောက်လေးတင်မယ်saturation ကလည်းတင်ကောင်းမလားဒါကတော့ကိုယ်အဆင်ပြေလို့စောကြည့်ပေါ့နော်ကိုယ့်ရဲ့ mood ပေါ်မှာမူတည်တယ်ဆိုတော့ဒီ temperature ဆိုတာကတော့ကျွန်တော်တို့ warm နဲ့ cool နဲ့တွားတယ်ပေါ့နော်ဆိုတော့ကျွန်တော် moody ဖြစ်တယ်ဆိုရင်တော့များတော့အပြင်တော့ဒီ warm လို့ cool ဘက်ကိုတွားကြတာပေါ့နော် cool ဘက်ကိုတွားတယ်ပေါ့ဆိုတော့ကျွန်တော်ကဒီ temperature ကိုတိတ်မစော့ချင်တော့ဘူးကျွန်တော်နည်းနည်းလေးကျွန်တော်ဒါပေမဲ့ warm ကိုနည်းနည်းကြိုက်တာဖြစ်တဲ့အတွက် warm ကိုနည်းနည်းလေးတွားမယ်ပြီးရင်ကျွန်တော် vignette တို့ပါတော့ပေါ့နော်အဲ့ဒါကြတော့ကျွန်တော်မကြိုက်ဘူးလောလောဆယ်ဒီကျွန်တော်လောလောဆယ်ကျွန်တော်ရုပ်ရှင် ratio နိုင်ပဲကြိုက်တာဖြစ်တဲ့အတွက် vignette တို့ပါတော့ကျွန်တော်မထည့်တော့ဘူး sharpness လည်းကျွန်တော်မထည့်တော့ဘူးကျွန်တော်အဲ့လောက်မလိုချင်ဘူးဆိုတော့2ပေါ့2လောက်ထည့်လိုက်ဆိုတော့လောလောဆယ်အဲ့ဒါကိုကျွန်တော်ကအဲ့ဒါ apply to all အကုန်လုပ်လိုက်မယ်အဲဆိုတော့ clip တွေကထဲမှာအကုန်ထည့်လိုက်မယ်ပြီးရင်ကျွန်တော် clip တစ်ခုချင်းစီမှာပဲအလင်းမောင်နည်းနည်းပြန်ဆော့မယ်ပေါ့နော်ဆိုတော့ဒီ clip apply to all လုပ်လိုက်လို့ရှင်clip တွေအကုန်လုံးကြတော့ကျွန်တော်ဒီ frame filter နဲ့ထည့်လိုက်မယ်ပြီးရင်ဒီ adjustment ကိုတော့ကျွန်တော်နည်းနည်းပ clip တိုင်းကိုနည်းနည်းပပြန်ဆော့ပါပေါ့လုပ်ကြည့်အောင်နော် apply to all ထည့်လိုက်မယ်ဆိုတော့ဒီ clip မှာဝင်သွားပြီပြီးရင်ဒီ clip မှာလည်းဝင်သွားပြီဆိုတော့ဒီ clip မှာကျွန်တော်လည်းအလင်းမောင်နည်းနည်းဆော့ကြည့်မယ်ဆိုတော့ filter တွေကိုသွားမယ်မဝင်ဘူးလားဝင်လားဝင်နေတယ်ဆိုတော့ဒီထဲမှာကျွန်တော်နည်းနည်းလေး exposure ကိုနည်းနည်းတင်မယ်contrast ကိုလည်းနည်းနည်းထပ်တင်မယ်ကျွန်တော် brightness ကိုလည်း
နည်းနည်းတင်မယ်ပေါ့နော်နည်းနည်းလေးပေါ့မဆိုးစလောက်လေးတင်မယ်ဆိုတော့ညအဲ့လိုလေးလောက်သွားမယ်ပေါ့နော်ဆိုတော့ဒီကောင်လေးဆိုရပြီကျွန်တော်နောက် clip တစ်ခုတွားကြည့်မယ်ဒီကောင်ဆိုလဲနည်းနည်းအရောင်မှာကြည့်လိုက်မယ် adjust မှာပေါ့နော်frame ထည့်ထားရနော်frame မှာကျွန်တော်တို့ဒီဟာလေးကိုယူထားတယ်ပြီး intensity ရဒီကောင်လေးကိုယူထားတယ် intensity လေးဒီလောက် short ထားတယ်ပြီး adjust မှာလောလောဆယ်ကျွန်တော်ဒီလောက်အဆင်ပြေတယ်ဆိုတော့ကျွန်တော်ကြည့်လိုက်မယ်ကျွန်တော်ဒီကောင်လေးကိုကြည့်လိုက်မယ်နော် okay ဆိုတော့ကျွန်တော်ဒီဆိုတော့ကျွန်တော်တို့ဒီexposure ကိုကျွန်တော် -33 လောက်လုပ်လိုက်မယ်ပေါ့နော်33 34လောက်ပေါ့ဆိုတော့အဲ့လိုလုပ်လိုက်မယ်ဆိုတော့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ shot ကအထဲမှာရိုက်ထားတော့ကျွန်တော်တို့ကဒီlighting တွေတုံးထားတယ်ဆိုတော့အရန် bright အရန်ဖြစ်တယ်ပေါ့နော်ဆိုတော့အကေကျွန်တော်ကဒီတိုင်းအရန် bright ဆိုလို့ရှိရင်ကျွန်တော်ကဒီရုပ်ရှင် mood လေးကိုပိုကြိုက်တာဖြစ်တဲ့အတွက်ကျွန်တော်ဒီ exposure ကိုထပ် short လိုက်မယ်ဆိုတော့ကြံတဲ့ဟာတွေဆိုလည်းအကုန်လုံးအတိုင်းပဲကြံတဲ့ဒီ video clip တွေအကုန်လုံးလည်းကျွန်တော်ဒီလိုပုံစံပဲ exposure တွေဘာတွေ set short သွားတယ်ပေါ့နော်ဒီ clip တွေရောဒီ clip တွေရောအကုန်လုံးပေါ့နော်ဆိုတော့ exposure 33ဒီ adjust မှာဒါဆိုရင်လည်းကျွန်တော် filter ထဲမှာသွားမယ်ပြီးရင်ကျွန်တော်ဒီ frame တွေကခဏကကျွန်တော်တို့ဒီ A3 ကိုပေါ့နော်ဆိုတော့ကျွန်တော်လုတ်သုံးထားတာ A3 ဟုတ်တယ်ဆိုတော့ A3 ကို intensity ကတစ်ဝက်ပြီးရင်ကျွန်တော် adjust လုပ်တဲ့အချိန်မှာဒီ exposure ပေါ့နော်အဓိကဒီ exposure ကိုကျွန်တော်ဟိုမှာဒါဆိုပုံမှန်ဒါကတော့ပုံမှန်ပေါ့နော်ဆိုတော့ဒါကိုကျွန်တော်တို့ကနည်းနည်းကျွန်တော်ကကိုမွတ်နဲ့ကိုဆိုင်တယ်ကျွန်တော်ကတော့ဒီရုပ်ရှင်မှုကိုပိုကြိုက်တာဖြစ်တဲ့အတွက်ကျွန်တော်ဒီ exposure 33ဒီပေါ်မှာမူတည်ပြီးတော့ပေါ့နော်ဒီလောက်လေးကိုလှုပ်လိုက်တာကြိုက်ပါတယ်ဆိုတော့အခုဒါဆိုရင်ကျွန်တော်တို့ color လည်းထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒါကတော့လှုပ်ရ export ထုတ်လို့ရပြီပေါ့နော်ဆိုတော့ကျွန်တော်တို့ဒါကို export ထုတ်ပါမယ်ဆိုတော့ကျွန်တော်တို့ဒီ tutorial ကတော့ဘယ်လိုကျွန်တော်တို့ဒီ video short clip လေးတွေကျွန်တော်တို့ဘယ်လိုလုပ်လို့ရတယ်လဲပေါ့နော်ကျွန်တော်ဒီလိုပုံစံလေးဒီလိုပုံစံလုပ်လို့ရပါတယ်ဒီ video editing app ဒါနဲ့ပဲကျွန်တော်ဒီလိုနည်းနည်းကြည့်လို့ရှုပြောလုပ်လို့ရမယ့်ဟာလေးတွေလည်းရှိပါတယ်ဒီဆိုတော့ဒီတစ်ခုလုံးဒီ video clip တစ်ခုလုံးကိုကျွန်တော်ဖုန်းနဲ့ရိုက်တယ်ဖုန်းနဲ့ပဲ edit လုပ်ပါတယ်ဆိုတော့ဒါလေးဒီလိုပုံစံလုပ်လို့ရတယ်ဆိုတော့ဒီ tutorial လေးဖြစ်ပါတယ်ဆိုတော့ကျွန်တော်ဒါကိုအခု export ထုတ်တော့မှာပေါ့နော်ကျွန်တော်ဒါကို export ထုတ်မယ်ဆိုတော့ export ထုတ်လို့ရှိရင်ကိုရိုက်ထားတဲ့ original အတိုင်းပဲထုတ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီ export original ဆိုတဲ့ဟာလေးကိုကျွန်တော်နေ on လိုက်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ export ထုတ်လိုက်မယ်okay ဆိုတော့ကျွန်တော်တို့ဒါက export စထုတ်ပြီပေါ့နော် okay ဆိုတော့ဒါကြာပါတယ်ဒါကိုယ့်ရဲ့ဖုန်းရဲ့RAM ပေါ်မှာမူတည်ပြီးတော့ကြာနိုင်ပါတယ်ကိုယ့်ရဲ့ဖုန်းက RAM တွေပါကောင်းတယ်ဆိုလို့ရှိရင်တော့ export ထုတ်တာမြန်ကောင်းမြန်ပါလိမ့်မယ် okay ဆိုတော့ကျွန်တော် export ထုတ်တဲ့ video လေးကိုကျွန်တော်တစ်ချက်ကြည့်လိုက်မယ်နော် export ထုတ်ထားတဲ့ video လေးကိုဒါလား okay ဒါကျွန်တော်တစ်ချက်ကြည့်လိုက်မယ်နော်
Okay ဒါလေးပါဆိုတော့နောက်ပိုင်း tutorial တွေမှာလည်းကျွန်တော်ဒီတခြားဟာနဲ့ပတ်သက်ပြီးတော့ tutorial လေးတွေဆက်လုပ်ပြီးတော့ကျွန်တော်တင်ပေးသွားပါမယ်ဆိုတော့next tutorial မှာတွေ့ကြတာပေါ့